ธรรมานุปัตตนาสุเรปัญญายัตตคูโหเรลีลานี่ดาเนาะเออดีเจ้าญาณเนี่ยปัตตะลุมณีก็เลยไถ่ตินนี่อาเลยว่าจนเราลีลาบาได้ธรรมานุปัตตนาสุรตภาวะเตียเมียโกชุมมาปวเมียเรโยคีอโพเนาะดีตภาวะเตียฤดูเบบอมาชุมมายะเมปวเมียเมหลุสุรอะกูยุเบคขันธ์มาแลยุเบคขันธ์อโปมาเนาะ ยุเบกขันธาธิสัทธะเรดัตติอีตบอยุเบกขันธาก็ดัตติอลุลุนี่เลยติงคาระตบอไอ้ห่านี่อโปมมาจนเราลีลาจักบาดิโทอดูเวดียุเบกขันธาเนี่ยด้วยอยู่อลุเมียลุซองนี่เลยนามขันธาปริณามขันธาไว้มาเลยเวนามขันธามาปาวินนี่เลยจนเราเวทนานุปัตตนาเนาะนาวิโรติมุตบอ ลีลาเรวิญญาณเนาะสิทธานุปัตตนาไอ้อนุปัตตนาปยามยาปวามยาโรเรอดิเวอฉุกก็รอติถาจาเรไดจนเราอ่าเรยุคขันธ์มาเวผิดๆนังขันธ์มาเวผิดๆอนิจจะไม่มีโดเลขนาเรเนาะทุกข์สิ้นเยโดเลขนาอนัตตะมาไปมาไหนเนี่ยเลขนากู ชุมมาปุปัญญาปุด้วยปัญญายามะอนิเนตินอยู่นี่ล่ะบ่เนาะเอ้อเอริมาเนี่ยอกูมเนี่ยจนเราลีลาได้แท้มาที่อยู่เบคขันธ์เนี่ยปัดเตะพี่รอมาเมียได้ตบอนิสสะตบอไถ่ตินนี่อาลโยซาลีลาบ่เนาะเอริมาเนี่ยจนเราอนิสสะตบอกูเลยเวตบอปอกอ๋อนับพี่รอบ่ได้ทุกข์ ตบอตบาวะกูเลยอดิเวปอกอ๋อนับพี่รอมาอนัตตะเยตบอกูเลยอดิเวปอกอ๋อที่อยู่เบคขันธ์มาเวชุเมพี่รอว่าเวรเนขันธ์มาชุเมพี่รอวิญญาณเนขันธ์มาชุเมเนาะไอ้ตบอฮะเตติชาจาเตสินทาจิเมสุยินเนี่ยหรี่อยู่เบคขันธ์อีอาจารย์วิรเนขันธ์อาจารย์นามขันธ์อาจารย์จนเราลีลาเก็บไว้ ไอ้ยานนี้บิดออกมาตะเส้นแต่บิดอเรอกุศีนี่แหละธรรมะตบาวะเมียธรรมานุปัตตนากูลีลาเรอคาเรทุเรอัจฉะกูเรจนเราเนเนตบอปอกอ๋อเนี่ยสิญญะเมเรเนาะทุเรอัจฉะสุราบารุงเนาะเอริอนิสสะสุเรสกาลุงทุกขะสุเรสกาลุงอนัตตะสุเรสกาลุง ถ้าเดเลเลพระบาทาผิดแต่ใดจาบูจาเลยจาบูโดเลเวเรไอ้อนิสสะอิธรรมะตบาวะเนาะทุกข์อิธรรมะตบาวะอนัตตะอิธรรมะตบาวะเมียกูตีบูนาเลบูกิสสะอลนยีจิเรไอ้รอไอ้มาเตชะเปียนพี่รอ2ลงซวนเนาะตีบูนาเลบู อนิสสะอาจารย์มุตโธปောက်ผู้จุษาได้อคาจารอจุษายาบ่เบลูรุอนิสสะสุเรมะเมเจนตโบกูติอองนาเลอองจุษายาราหาสินซาสินจินโดญัญปัญญาเนี่ยจุษายาบาเรเข้ากะอนิสสะอิอดิเวกูบาเรรึ ที่อ๋องนาเลอ๋องจุษาได้อคาบาเนี่ยจุษายาแล้วเนาะสินษาสินญินโดญัญปัญญาเนี่ยจุษายาบาเลยเข้ากะละไอ้อัจฉะกะนี้ที่เสียจะบ่ปောက်ผู้ว่าเด้ไอ้ญัญปัญญาเนี่ยสินษาได้สินญินได้สุรากูเวปาลีสกาเนี่ยပြောတော့ပါတယ်เนาะစိတ္တမယပညာခေါ်ပါတယ်เนาะ အဲ့တော့အဲ့ဒီမှာအခုယူဘက်ခန္ဓာကိုရှုမှတ်ပွားများမယ်ဆိုတဲ့အခါကျတော့ဟောဒီယူဘက်ခန္ဓာထဲမှာရှိနေတဲ့ပါတယ်နော်
ကိုထာတာအစိပိုင်း၄၀နှစ်မျိုးเนาะအကြံဉာဏ်အပြင်အခဲဖြစ်သောကိုထာတာတွေသာမင်မွေးညင့်အစရှိသည်ဖြင့်မိမိတို့ရဲ့ရင်ထဲဝင်ထဲမှာရှိနေတဲ့အဆုတ်တို့အသေးတို့เนาะဒီဥဒိန်ဥမတို့ရှုမှတ်ပွားများတဲ့အခါမှာအဲ့ဒီရှုမှတ်ပွားများမှုကြီးတဲ့မြင်ရတဲ့အစဉ်ယူပါယုံကိုပဲရှုမှတ်ပွားများတာဟုတ်ကလားကိုထာတာကိုရှုမှတ်ပွားများတယ်ဆိုရင်ဘာကလေး မြင်ရတဲ့အစဉ်ယူပါယုံမဲ့ရှုမှတ်ပွားများရတာဟုတ်ကလားအေးအဲ့ဒီကနေပြီးတော့မှအဲ့ဒီပုံမှာအခြေခံပြီးတော့ဒီကုဋ္ဌာတယူဘက်ခန္ဓာရဲ့၄၀နှစ်ကုဋ္ဌာတတို့ဟာအနိစ္စသဘောရှိပါတယ်လို့ပြောတဲ့အခါအဲ့ဒီအနိစ္စသဘောထင်မြင်လာအောင်ယူဘက်ခန္ဓာနှင့်တွဲဖက်၍မမြဲသောသဘောထင်မြင်လာအောင်ကြတော့ ဒီလိုကြည့်ရုံနဲ့ရင်မမြင်ဘူးဟုတ်ကဲ့လားယိုးယိုးကြည့်တဲ့ဟာကဒီကုဋ္ဌာတပုံကိုကြည့်လိုက်ရင်မြင်တယ်အယိုးစုကိုကြည့်ရင်လည်းမြင်တယ်ဟုတ်ကဲ့လားအဲ့ဒီကုဋ္ဌာတတွေမှာရှိနေတဲ့တဘာဝတရားအဲ့ဒီတဘာဝတရားတွေမှာဘာရှိတယ်ရုံမမြဲသောသဘောရှိတယ်ဟုတ်ကဲ့လား အဲ့ဒီမမြဲသောသဘောကိုသိအောင်ကြတော့ဘာသုံးရမှာလဲစဉ်းစားစဉ်းကျင်တဲ့ပညာဉာဏ်ကိုသုံးမှအနိစ္စသဘောကိုသိပါတယ်ဟုတ်ကဲ့လားအဲ့ဒါသိသိချာချာနားလည်ရအောင်အနိစ္စလက္ခဏာဆိုတာကိုပေါ်လာအောင်မိမိဉာဏ်ကိုသုံးမှဟုတ်ကဲ့လားအဲဒီလိုပဲဒုက္ခလက္ခဏာပေါ်လာအောင်လည်းဘာလို့သုံးရမှာနော်ဉာဏ်ပညာကိုသုံးရမယ် အနတ္တလက္ခဏာပေါ်လာအောင်လေဉာဏ်ပညာကိုသုံးရမယ်ဟုတ်ကဲ့လားအဲ့ဒီလိုဉာဏ်ပညာကိုသုံးတော့ဘာခေါ်တော့ပါဠိလိုရတော့ပါတယ်တာမယပညာဟုတ်ကဲ့လားသေသေးချာချာတဲ့တဘာဝတရားကိုစဉ်းစားကြည့်တော့ဒီအနိစ္စဆိုတဲ့စကားဒုက္ခဆိုတဲ့စကားအနတ္တဆိုတဲ့စကားအဲ့ဒီဟာတွေရဲ့သဘောလက္ခဏာကိုတဲ့ဟောပြတာ ဘယ်မှာဖော်ပြတာရောဖျားရှင်ဤဒေသနာမှာဒါဒီဟာတွေကိုဖော်ပြတာဟုတ်ကဲ့လားအခြားအခြားသောပညာရပ်တွေမှာဒီဟာကိုမဖော်ပြပါဘူးဟုတ်ကဲ့လားအဲ့ဒီနှစ်ခုကြည့်ဟောဒီကုဋ္ဌာတတွေကိုသိဖို့အတွက်ဈေးเจ้าကเจ้าသားတွေအဖို့အနာတမီပညာကိုသူတို့သင်ယူရဲ့ဟုတ်ကဲ့လား အနာတမီပညာသင်ယူတဲ့အခါအနာတမီလက်တက်ပါတယ်ပြီးတော့အဆင့်မြင့်သောသိပညာတွေလည်းတက်လှမ်းတယ်အဲ့ဒီအနာတမီသင်တုန်းကဘာတွေသာသိတာရောကုဋ္ဌာတတွေအကြောင်းသိတယ်ကုဋ္ဌာတတွေရဲ့အလုပ်သိတယ်ဟုတ်ကဲ့လားဒါပေမဲ့အဲ့ဒါတွေကမမြဲတဲ့သဘောနော်ဆင်းရဲတဲ့သဘောအဲ့ဒါတွေပိုင်းသူဆိုင်သူမရှိဘူးဆိုတဲ့သဘောကိုအဲ့ဒီအနာတမီပညာကရှင်းပြလားအရှင်းဘူးဟုတ်ကဲ့လား အနာတမီပညာဆိုတာဟာအခုရှိနေတဲ်ပါတယ်ကာယနုပ္ပတနာပညာနဲ့သဘောယင်တူတယ်အေးအဲ့ဒီအနာတမီပညာကအနာတမီပဲသင်ပေးတာအနိစ္စလည်းမသင်ဘူးဒုက္ခလည်းမသင်ဘူးအနတ္တလည်းမသင်ဘူးအဲ့ဒီအနိစ္စဒုက္ခအနတ္တဆိုတာကိုဘုရားဒေသနာကအဲ့ဒီမြင်ထားတဲ့ယူဘက်ခန္ဓာပေါ်မှာအခြေခံပြီးတော့စဉ်းစားကြည့်စဉ်းစားရင်ပေါ်လာလိမ့်မယ်ဘာပေါ်လာမှာရောမမြဲတဲ့သဘာဝပေါ်မယ် စင်ရဲတဲ့ဘာဝပေါ်မယ်မပိုင်မနိုင်တဲ့သဘောတဘာဝပေါ်မယ်ဟုတ်ကဲ့လားအေးအဲ့ဒီလိုပေါ်လာအောင်ကြတော့ဘာနဲ့လို့ရတာရောကိုယ်ပိုင်ညာနဲ့စဉ်းစားရတယ်စဉ်းစားလို့ပေါ်လာမှအတိပဲအမှန်ကိုသိတယ်အဲ့ဒီအတိပဲအမှန်အနိစ္စဒုက္ခအနတ္တဆိုတဲ့စကားလုံးသုံးခုသိပါတယ်ဘုရားဤဖီလိုဆိုဖီဟုတ်ကဲ့လားအနိစ္စဒုက္ခအနတ္တဆိုပါတယ် ဘုရားဤဖီလိုဆိုဖီဖီလိုဆိုဖီဆိုပါတယ်အတွေးအခေါ်နှင့်သိရသောပညာဒါပထမအဆင့်စိန်တာမယပညာဟုတ်ကဲ့လားစိန်တာမယပညာပြီးတော့မှအဆင့်တက်ပြီးတော့ဘာနဲ့သိရတာရောဘာဝနာမယပညာနဲ့သိရတာအဲ့တော့ဒီပညာတွေကိုဖော်ပြထားတာကဘယ်မှာသာရှိတာရောဘုရားဒေသနာမှာသာ ရှိရာအဲ့တော့အဲ့ဒါဟာဘာကိုပြောနေတာတော့
ပုရဒိတနာဟာထူးခြားသောလက္ခဏာကိုစောင့်နေဆိုတာဘာနဲ့စောင့်နေတာရောမနှိမ့်စာရေတိဘယ်ဒုက္ခရေတိဘယ်အနတ္တရေတိဘယ်ကိုနားလဲအောင်ပြောခြင်းသည်ရှင်းပြခြင်းသည်ပုရဒိတနာဤထူးခြားသောလက္ခဏာအခြားအခြားသိပ္ပံပညာတွေနဲ့တူလားတူအဲ့ဒါကိုဉာဏ်ကရှင်၍ဆင်ញင်တတ်ရမယ်ဟုတ်ကဲ့လားအခုကောထာတာရေအကြောင်းလေ့လာရဲဆိုရင် ဟုတ်ကဲ့လားအခုကောထာတာရေအကြောင်းလေ့လာရဲဆိုရင်ဖာသာယတ္တိမျိုးမျိုးရှိတယ်အနာတမိခေါ်တဲ့ဒီကောထာတာရေခန္ဓာပိရတွေသိရင်အနာတမိအကြောင်းကောင်းစွာတတ်တယ်သို့တော်အဲ့ဒီဟာတွေကအဲ့ဒီပညာပေါ်မှာခြေခံပြီးတော့အနိစ္စလက္ခဏာကိုမြင်အောင်ရှုဖို့ဒုက္ခလက္ခဏာကိုမြင်အောင်ရှုဖို့အနတ္တလက္ခဏာမြင်အောင်ရှုဖို့ဖယ်ကျမ်းစာမှာမှမပါဘူးဟုတ်ကဲ့လားအေးအဲ့တော့ကောင်းပြီအဲ့ဒီလိုအနိစ
ni dala, tegesi dagu, piora la. Tegesi dagu piora. Tuzo tegesi do nyaleve panema di nainaru. Kuvai nyane sinza ma di nainava. Habara, eridabo alone, ye genira. Hagara, ero agu hori katalele. Lila nire di yubekhanda ne patate no kaya nupatana tadi patan de mave aku pyore pare ro anaisa lekhana tui bar no aero anaisa lekhana ma mye bu mye bu pyo rao ma niya lila re kha ma yu yu li ve pyo re win twa re li le ve niya pyao niya abhimak ka ni ve win ya ra no athe naru kha athe ya ni ba le wa ra Abian bian tuh, hari lu biang gal legan ni lu lu ni ada tu boh ha, mamiera, amami, hokala. Every day pulon do mamiemu day be dui, miao miao soa, pare, aku pure haga pada pionan, lesu do miumong leri, hokala. Ni ya biang shui ni jin jiao mamiedo lekan aku pura tebai, hokala. Tiada bulan ni ajaun yari, si de, hokala. Wen doare lede mare paraga nitrogen, hokala nitrogen da biro bare, oksigen da, no, dah dangguin namu. Ali dangguin namu ga, tiada kau ni ani biro so wen doare, asokan ni biro mat, tuiga, teu doalu, ti oksigen ni ga. Hari kanak-kanak masih le kelas si kore seleri si ma jauh doare, agaklah. Eri ma di seleri siu oksigen ni jauh dam hobu salai de sari de ma pare kezidat surat sanu aluru peru piano eri he ma pala de kezidat Eri kezi dah kahre stash kore. Eri kezi dah kani biro. Di kana kuye, ura ni ka. Kuda tari ka. Tap jau ni awal lulai dah. Lulai dia khajaro. Di keluco sure. Oza dati awal jauh kuar. Hagar. Eri glucose sura oda dati yang balik dua orang, piang leh dua orang, bayar piang leh dua orang, kezida korai sangat ni biro, thamia ni biro, bab piang dua orang, glucose, aluwa ni biro, glucose, pega ni biro, glucose, piangan ni biro, glucose, piang nama la, eri bawa habar orang, tadu biro apa ni, tadu bori piang leh lah, tahu tak korai, chemical change, hokala. Eri chemical change surah ha bahu biararo. Alu reperia tinjai ni di lam, ye di lam. Beri yang jauh gararo. Glucose tiaw yang doa yar. Elu biar ne doa ha, neisa doa la, neisa doa la. Neisa sudah segala ini ada beri. Tatemiu madi, tatemiu tu biar ne ya do. Chemical change ulave, neisa lo kore, habla. Kau mi, hari chemical change
the glucose ne hari oxygen ai glucose ne oxygen ha hari kala sile ri re ga hari a pye mek ga cell re ma dab paung bu shi de hok ga la kala si re ma ba shi de dab paung bu ai dab paung bu re go glucose le win twa de oxygen le win twa de win twa ro dab paung bu ga dab pyu re kho de chemical change phit de hok ga phit do bdu ne paung na ro oxygen ne glucose do paung ya de paung ya de a kha ja ro are ro carbon dioxide kho de daya atit ye kho de daya atit na khu thwet paw la de ha ba la eh era ha ba phit lo ro dab pyaung le lo hok ga la ai pyaung le de so de taw ha oxygen chi de la ba phit twa ro carbon dioxide phit twa bi glucose chi de la chi carbon dioxide phit twa bi ai lo we oxygen ne hydrogen နဲ့တွဲတော့ပါဖြစ်လို့ရေဖြစ်သွားပြီဒါတွေကပါတွေလို့အတိအသေးဖြစ်လာတော့ဓာတ်အတိဟုတ်ကဲ့အဲ့တော့ဟောဒီဓာတ်အဟောင်းဖြစ်တော့အောက်ဆီဂျင်နဲ့ဂလူးကိုဆိုကကာဗွန်ဒိုက်ဆိုက်နဲ့ဝေါ်တာထိအောင်ပြောင်းလဲသွားခြင်းသဘောတွင်ပါပါနေတာတော့မမြဲတော့အနေစာဟုတ်ကဲ့လားအခုဘာပြောင်းလဲတာတော့ chemical change ဟုတ်ကဲ့လားတဘောပြောင်းလဲတဲ့သဘော chemical change ခေါ်တယ်အဲ့ဒါတဲ့ထူးတဲ့အချက်ကဟောဒီတဲ့ဓာတ်အဖွဲ့ဂလူးကိုဆိုတဲ့ပါတယ်နော်ဓာတ်အဖွဲ့အဲ့ဒီဂလူးကိုဆိုတဲ့ chemical compound နဲ့မှာเนาะဂလူးကိုဆိုတဲ့ chemical compound နဲ့မှာစွမ်းအားပါတယ်ဟုတ်ကဲ့ဂလူးကိုဆဲမှာပါစွမ်းအားပါတယ်ဓာတုစွမ်းအားပါတယ်ဟုတ်ကဲ့ဂလူးကိုဆဲမှာဗာစွမ်းအားရှိတယ်ဓာတုစွမ်းအားအဲ့ဒီဓာတုစွမ်းအားဟာအခုလိုဓာတ်ပြုတ်လိုက်တဲ့အခါကျတော့သူကစွမ်းအားတွေထွက်လာအပူစွမ်းအားလည်းပဲဓာတ်ပြုတ်လို့ထွက်လာတယ်ပြီးတော့ပါတယ်နော်ရစီစွမ်းအားလဲထွက်လာတယ်ပြီးတော့ကာယစွမ်းအားလဲထွက်လာဟောဒီလိုအောက်ဆီဂျင်နဲ့ဂလူးကို့စ်တို့ပေါင်းစပ်ပြီးတော့အလုပ်လုပ်လိုက်တဲ့အခါဓာတ်ပစ္စည်းဖြစ်တဲ့ကာဗွန်ဒိုက်ဆိုက်ထွက်တယ်ဝေါ်တာဖြစ်တယ်ဒါတွေမကားဘူးပါတယ်အင်နာဂျီခေါ်တဲ့စွမ်းအားဖြစ် heat energy electrical energymechanical energy ဒါတွေထွက်လာတာဟုတ်ကဲ့လားအဲ့ဒီသဘောတွေဟာပါတယ်နော်ဟောဒီဂလူးကိုစ်ကပြောင်းလဲလာဒီတရားရှိတဲ့ကာဗွန်ဒိုက်ဆိုက်နဲ့ဝေါ်တာတွေမကဘူးဘာတွေပါထုတ်ပစ်လိုက်တာလဲစွမ်းအားတွေပါထုတ်ပစ်ဟုတ်ကဲ့လားဗာစွမ်းအားလဲအပူစွမ်းအားလျှက်စစ်စွမ်းအားပြီးတော့ပါတယ်နော်ဆက်စွမ်းအားကာယစွမ်းအားအေးအဲ့ဒီသဘောတွေဟာဘာပြောနေတာတော့တမျိုးသောသဘာဝမှသည်အမျိုးသောသဘာဝတို့ပြောင်းလဲနေတာအဲ့ဒီပြောင်းလဲနေတဲ့သဘောကိုပဲဘာလို့ခေါ်တာတော့မမြဲသောသဘောဟုတ်ကဲ့လားအဲ့ဒီမမြဲသောသဘောကိုဘာလို့သိတာတော့အနိစ္စဟုတ်ကဲ့လားအနိစ္စအနိစ္စလို့ရွတ်နေတော့လဲပဲသဘာဝတရားများအဟုတ်တကယ်အလုံးလုံးနေတာကိုတဲ့အခုခေတ်ပညာများကအသေးစိတ်ပြောတော့ပို့၍သိလာတယ်ပို့၍တိကျသွားလဲပြောထလာတယ်ဟုတ်ကဲ့လားအေးအဲ့တော့အခုဂလူးကို့စ်ကိုလောင်းလောင်းအောင်ရှို့လိုက်တော့ဗာနဲ့ဗာနဲ့ထွက်တာတော့ဓာတ်လဲထွက်တယ်စွမ်းအားလဲထွက်တယ်ဟုတ်ကဲ့လားအဲ့ဒါတွေဟာဘာကိုပြောနေတာတော့အနိစ္စဟုတ်ကဲ့လားဘယ်မှာဖြစ်တဲ့အနိစ္စတော့ယူပဲခန္ဓာမှာဖြစ်နေသောအနိစ္စဟုတ်ကဲ့လားအဲ့ဒါဟာယူပဓာတုခေါ်တဲ့ယုတ်ဓာတ်တွေအလုံးလုံးခြင်းအလုံးလုံးတာကိုဘယ်လိုခေါ်တော့သင်္ခါရဟုတ်ကဲ့လားအလုံးလုံးတာကိုဘယ်လိုခေါ်လဲသင်္ခါရဘယ်သူတွေအလုံးလုံးနေတာ
ยูปาทาตุริอลุลุนีราอลุลุชินจองบาผิดตัวรุถัดดิเลเปียงเลเรนับพี่รอบาเรถัดดิเลถั่วละเรซ้อนอาริเลถั่วละเรไอ้ที่แท้มาบาริปาลารุฮอดิคาร์บอนไดออกไซด์ดิออกซิเจนุกลูโคสอ่ะบาผิดตัวรุเปียตัวเรคาร์บอนไดออกไซด์ดิกลูโคสอ่ะอําเลออกซิเจนุกลูโคสอ่ะบาเลตัวรุ ပြတ်သွားတယ်ဟုတ်ကဲ့အဲ့ဒီပြတ်သွားတဲ့ထဲကဘာတွေကဖြစ်လာတာရောကာဗွန်ဒိုက်အောက်ဆိုက်နဲ့ဝါတာကဖြစ်လာတယ်ပြီးတော့ဘယ်သူတွေဖြစ်လာရောဟီတ်အင်နာဂျီအီလက်ထရစ်ကယ်အင်နာဂျီကီမီကယ်အင်နာဂျီကာယသွားဟာဒါတွေကဖြစ်လာရောအဖြစ်တော့နဲ့ဖွဲ့ပေါ်လာတယ်အဲ့တော့အဲ့ဒီထဲမှာယူဝဲခန္ဓာထဲမှာ ပါရီပါနေတာတော့ပြင်းချင်းလဲပါတယ်ဖြစ်ချင်းလဲပါတယ်တော်တော်ဒီဂလူကို့စ်ဖြစ်လာအောင်ကဘယ်ကစခဲ့ရတာတော့စတတ်ခေါ်တဲ့ကစီတက်ကစခဲ့ရတယ်ဟုတ်ကဲ့အေးအဲ့ဒီသဘောတွေကိုတဲ့သိသိချာချာနှလုံးသွင်းစင်ရင်ရဲ့ယူဘက်ခန္ဓာမှာရှိနေတော့ဘာကိုသိလာတာတော့အနိစ္စသဘော အဲ့ဒီမှာအနိစ္စကိုဘယ်လိုပြောတော့ဖြစ်ပြဖြစ်ပြပြောရမလားအခုအနိစ္စအေးဖြစ်ချင်းပြချင်းတဘောကိုသိသိချာချာသိပြီဟုတ်ကဲ့လားဘာတွေပြတ်သွားတယ်ဘာတွေဖြစ်လာတယ်ဟုတ်ကဲ့လားဖြစ်တဲ့နေရာမှာအခုကာဗွန်ဒိုက်အောက်ဆိုက်နဲ့ဝေါ်တာတွေမကဘူးဘာပါပါလာတော့အပူစွမ်းအားပါတယ်အဲ့ဒီမှာသိသိချာချာသိနိုင်တဲ့အချက်မိမိခန္ဓာကိုယ်မှာတရှိန်ချင်းထွက်နေတော့ကိုယ်ဤအပူဓာတ် ပေးကလာတာဒီဂလူကို့စ်နဲ့အောက်ဆီဂျင်တို့လောင်ကျွမ်းခြင်းကြောင့်အပူဓာတ်ထွက်လာဟုတ်ကဲ့လားအေးဟောဒီမှာအပူဓာတ်ထုတ်လို့တဲ့ဆက်ကပါတယ်ဆဲခေါ်တဲ့ကလာစီလေးကလာစီပေါင်းကဘယ်လောက်ရှိတယ်ရောဂရေ3ကျော်တန်ပေါင်း3ကျော်အဲ့ဒီကန်ပေါင်း3ကျော်ကတစ်ခုစီတစ်ခုစီကဘာတွေထုတ်တော့အပူတွေထုတ်တာ ထို့တော့အဲ့ဒီကထုတ်လိုက်တော့ခန္ဓာကိုယ်မှာဘာတွေတွေ့လာလဲတချိန်ချင်းထွက်နေတော့အပူစွမ်းအားတွေတွေ့ပါတယ်ဟုတ်ပြီနော်အေးအဲ့ဒီအပူစွမ်းအားတွေဟာထွက်လာပြီဆိုတဲ့ကအပူစွမ်းအားဤသဘောသည်ခန္ဓာကိုယ်မှာကပ်ပြီးငြိမ်ငြိမ်လေးနေသလားသို့မဟုတ်အပြင်ကိုပြန့်နှံ့ထွက်သလားအပူတို့ဤသဘောဟာအပြင်ကိုပြန့်နှံ့ပြီးတော့ထွက်နေတာဟုတ်ကဲ့လား အဲ့ဒီလိုပြန့်နှံ့ပြီးထွက်သွားတဲ့သဘောသည်ဘာကိုပြောနေတာတော့မြဲတာကိုပြောသလားမြဲဘူးပြောလားမြဲဘူးဘယ်သူမှမြဲတာတော့အပူစွမ်းအားဖြစ်တော့เนาะတေဇောဓာတုသည်ဖြစ်တာနဲ့တပြိုင်နက်ပြန့်နှံ့သွားတယ်အဲ့ဒါဟာဘာလက္ခဏာပြောတာတော့မမြဲတော့အနိစ္စလက္ခဏာဟုတ်ကဲ့လား ဒီအခြေခံပညာတွေကိုသင်ကြားလိုက်တဲ့အခါကျတော့အနိစ္စအနိစ္စလို့ရွတ်နေတဲ့စကားလုံးတွေမှပါဝင်သောတဘာဝတရားတို့၏အဓိပ္ပာယ်ဓမ္မတဘာဝတို့ကိုကြည်ကြည်ပြန့်ပြန့်သိလာတယ်တိတိကျကျလည်းသိလာတယ်တိတိကျကျသိလာတယ်ကြည်ကြည်ပြန့်ပြန့်သိလာတော့ဘာကိုရှုမှတ်ပွားများတဲ့နေရာမှာလွယ်ကူသွားတာတော့ အနိစ္စလက္ခဏာကိုရှုမှတ်ပွားများတဲ့နေရာမှာဒီပညာတွေဒီဘုဟုသုတတွေရခြင်းကြောင့်ပိုရွေ့လွယ်ကူလာတယ်တိကျသွားလဲရှုမှတ်နိုင်တယ်ပွားများနိုင်တယ်ဟုတ်ကဲ့လားအေးအဲ့ဒီမှာတဲ့သိချာချာနှလုံးသွင်းဖို့စဉ်းကျင်ဖို့အချက်ကဟောဒီလောင်ကျွမ်းနေတဲ့သဘောတွေပျက်စီးနေတဲ့သဘောတွေဘယ်မှာဖြစ်နေတာတော့ ဒီယူဘက်ခန္ဓာမှာဟုတ်ကဲ့လားဘယ်မှာဖြစ်နေတာရောဒီယူဘက်ခန္ဓာမှာအဲယူဘက်ခန္ဓာရပါနဲ့ဒီဆောက်ထားတာရောကလတ်စီးတွေနဲ့ဒီဆောက်ထားတာအဲ့ဒီကလတ်စီးတွေအရေးအတွက်ဘယ်လောက်ရှိတော့ဂရေ3ကျော်အဲ့ဒီဂရေ3ကျော်သောကလတ်စီတစ်ခုတည်းတစ်ခုတည်းမှာပါပါတော့ဓာတ်ပေါင်းပူတွေပါအဲ့ဒီဓာတ်ပေါင်းပူတွေထဲမှာဘယ်သူတွေလောင်ကျွမ်းနေတာရောတရားရင်ဂလူးကို့စ်နဲ့အောက်ဆီဂျင်တ
Abu Dhabi, Tolar, Hagala,
chemical energy lukore, tadu swan a mari, parerum, abu swan a pshido, tamer energy do, pyong duare. Hogala, erilu dadabo apim pyong le nira ha, nisa lekanala, nisa lekanala, nisa lekana, nisa lekana surago, nalung twinda, sinyin dapu, tibinyam yago, din yuare. Hogala, eri the bawari. Agu Nisa Suro Zagalum Ha Pibye Luleve Pure. The Agu Pure Jamyarema Pibye Dile Pare Pare Dodo Pibye Suro the Woma Pari Pilu Pari Pieto the Le Surago Tu Apine Tu Kanda Quejan Yui Diva Ma Pibye E. Adebe Pipsi Le Pipe Pibye Le Pip Pielu Valudar. Adidia went lare, Adidia Piedwalu, Hongia, Sawini. Hoga Eri Ma, Tavawa Diari, Hope Lulu Miragure, Nyanga, Singing Yin, Aku Mimiku Ma, the Shin Shin, 20 Abu Swan Adi, a holy 20. Hoga Eri a holy 20 though, Abu Swan Adi. Pega lara room. Great danger though. Classy vega. Tapu loo. Long joan loo. Eddie tega. Patuella. Aburi twenida. Hogger. Eddie aburi twenida. Tabo di. Yat de lucilla. Nare lucilla. Amieram. Abudaga. Twenida. How we know? Eri the Bawa diari ha, Kokurai, the name. Ero Asaga Salaido Asare ma, Padi, Parerum, Sunday, no, Joni, Eria Twalare, Kazidati, Kazidati, and Ebido Dabjongle, Doro, Papia Dwaru, Kalukosure, the Jai Piete, Kalukosudo, the Jai ne, Oxygen, that's you like to hear, Pare Oxygen. Boobong yui, W de corre, chemical change. Erilu W like de a car, carbon dioxide in a water le pite, Birovale pitum, aburi le pite. Hogger, eri aburi pilara, cogurain, pide, dodo, penine di abu dati, pilare surago, nyanga yapu, tibin yam yago, nien matira, pealara, sare asaria, asaria beare. Tamendo, Babyoto, Alubioto, Sore, the Jaru, Pisaria Babubira, Glucose Yang Lubire, Habala, Eri Dadaba War, we Pyongle Nira, Ha, Yubekanda, Ma, Pyongle Nira, Alu Pyongle Nira, Room, Alolo Nilo, Pyongle Sav Alunilo, Alolo Nilo, Alu de Ma, Sinde, Hogala, Sasare Capzatema Valuara. Determine in your water, Talulu. You know, every Wabida, Sari, Asai, in a yoga, Asai, a chin in it to a tabure, a chin in a tabubida, Jinian, it is Sari, go, Uzay Nepo like there, Uzay Nature, Uzay got to the Dai, the Yayo got to the Dai, Nabido, Deji got to the Dai, and I in a bomb, Biro, Eddie, the Kazida Tega Sile, Oza Yuk, Soralia, Blue Coral. Glucose so kora. Eri glucose le phit la bi so ro ma glucose ko tui ri ya pe bi ya pe bi ro be ko yauk da ro grade tain jaw do class C ri si ko yauk da eri ja ma class C de ma chi de ba de ro tap paung bo ri ya long jwan aw lout pe lai da lout pe lai do ba ri thwat la ro eh ta ja yi de ga abu dat de thwat de Eri abu dati ya khana go du khulu Pian nam biro de sing sing tuan ni ra Kukurai ti baare Hakala Eri lu asin zin dap yong le muri Yubay khanda ma si ni re Dap yong le aung ba le waru Alu lu waare Hakala Eri lu lu di lu ni ra ha Miere da bo ne lu di la Ma miere da bo ne lu di la
အစင်းစင်းအစင်းစင်းမမြဲဘူးတဲ့နော်အဲ့ဒီမှာအချုပ်ကိုပြန်စင်းစားအဲ့ဒီဓာတ်တွေပြောင်းလဲတာဟာတဲ့အလုတ်တွေလုံနေတာဘယ်သူတွေလုံနေတာလဲဓာတ်တွေအပထမပိုင်းကကစီဓာတ်တွေနောက်ပိုင်းကျတော့တခြားဓာတ်တွေတခြားဓာတ်တွေကဂလူးကိုဇ်ဓာတ်တွေအဲ့ဒီလိုအစင်းစင်းပြောင်းဂလူးကိုစ်ဖြစ်တော့တစ်ခါပြန်ပြီးသူ့ကို ဒီကလာစီတဲ့ပုံပဲလိုက်တော့ဂလူးကိုစ်ဖြစ်မှလောင်ကျွမ်းတာရိုးရိုးတူရင်ဖြစ်နေဂစီဖြစ်နေမလောင်ဘူးဟုတ်ကလားအဲ့တော့အဲ့လိုဓာတ်တွေပြောင်းနေအလုတ်ကိုပါခေါ်တော့သင်္ခါရဟုတ်ကလားအလုတ်တွေလုတ်တော့ပါခေါ်တော့သင်္ခါရအဲ့ဒီသူတို့လုံနေလို့ပါဖြစ်တာတော့ရှင်းနေတာသူတို့အလုတ်လုံနေလို့ဘာလုပ်နေတာရှင်းတာအခုလိုအစင်းစင်း ဓာတ်တွေပြောင်းလဲပြီးတော့အလုတ်တွေလုံနေလို့ဒီယူဘက်ခန္ဓာကြီးကရှင်းနေယူဘက်ခန္ဓာကြီးရှင်းနေဆိုတာဟာဟောဒီကလပ်စီတစ်ခုစီတစ်ခုစီရှင်းအောင်လုတ်လို့ယူဘက်ခန္ဓာကြီးကရှင်းတာရှင်းနေသဘောကဘယ်မှာဘယ်မှာရှိနေတာလဲခရီးတသိန်းကျော်သောကလပ်စီတစ်ခုစီတစ်ခုစီကရှင်ရေးကိုလုံနေလို့ခန္ဓာကိုယ်ကြီးတစ်ခုလုံးကရှင်းနေတာ ဟုတ်ပါလားအဲ့လိုရှင်းအောင်ဓာတ်ပြောင်းလဲမှုတွေအမျိုးမျိုးလုပ်နေရတယ်ဟုတ်ကလားဓာတ်ပြောင်းလဲမှုတွေအမျိုးမျိုးလုပ်တဲ့အတွက်ကြောင့်အဲ့ဒီအလုပ်တွေရပါပြေတော့မမြဲသောသဘောကိုအမြဲတမ်းဖော်ပြအစဉ်ဖော်ပြဟုတ်ပါလားအဲ့ဒါကိုတဲ့သိပါမှဘာလက္ခဏာကိုသိတာတော့အနေဆိုလက္ခဏာအရေးကြီးနေတာအနေဆိုလက္ခဏာအနေဆိုလက္ခဏာဆိုတာဘာလို့တာတော့မမြဲတဲ့သဘော မမြဲတဲ့သဘောနဲ့အလုံးနေရတာနော်အလုပ်တွေလုပ်နေရတယ်ဘယ်သူလုပ်နေရတာရုပ်ခန္ဓာလုပ်နေရတယ်ဟုတ်ကလားအဲ့တော့ရှင်မဘွားများတဲ့ရုပ်ခန္ဓာကြီးတဲ့မှာပါတယ်တော့အလုပ်တွေလုပ်နေရတယ်လုပ်တဲ့အလုပ်တွေရပါဖြစ်တော့မမြဲဘူးအဲ့ဒီမမြဲတဲ့သဘောနဲ့အလုပ်တွေလုပ်နေလို့ရုပ်ခန္ဓာကြီးကရှင်နေတယ်ဟုတ်ကလား ရှင်ရင်ဒီတတ်တော်ရိုင်းအတွေ့အလွန်အရေးကြီးတဲ့အလုပ်ပါဟုတ်ကဲ့လားအဲ့ဒီဖြစ်အောင်ညံကရောက်ပါမှာနော်အဲ့တော့ရှင်အောင်ကိုဘာနဲ့လုံနေရတာတော့သင်္ခါရတွေလုံလို့သင်္ခါရတွေကဘာနဲ့လုံလို့နေရတာတော့မမြဲတဲ့အနေစာအလုံနဲ့လုံနေရတာဟုတ်ကဲ့လားအဲ့ဒီသဘောကိုညံကရောက်အောင် သင်္ခါရသင်္ခါရလို့ယွယုံနေတော့သင်္ခါရဤအဓိပ္ပာယ်ကိုပြည့်စုံစွာသဘောမပေါက်နိုင်ဘူးတဲ့အခုအထိုက်သင့်တော့သဘောပေါက်ပါပြီเนาะအရေးကြီးတာဘာလို့ခေါ်လို့နှလုံးသွင်းတတ်စဉ်းကျင်တတ်အောင်လို့တဲ့เนาะအဲ့ဒါကိုတဲ့သိသိချာချာနားလည်အောင်ပြောရဒီပညာကိုအခုသင်နေတာဟုတ်ကဲ့လားဒါပါတယ်တော့ ပညာဒီပညာကဘာပညာရောခန္ဓာကိုယ်မှာရှိနေသောတဘာဝတရားတို့အကြောင်းကိုသင်ယူတာဟုတ်ကဲ့လားအဲ့ဒီခန္ဓာကိုယ်မှာရှိနေတဲ့တဘာဝတရားတို့ရဲ့အကြောင်းကိုအခုလိုသင်ယူလိုက်တဲ့အခါကျတော့နောက်ဆုံးပိတ်ဘာအဓိပ္ပာယ်ပြီးထွက်လာတယ်ဒီယုတ်ခန္ဓာတစ်ခုလုံးကဘယ်တော့မှမမြဲဘူးဟုတ်ကဲ့လားမမြဲတဲ့သဘောနဲ့မလုပ်နေရတာလားအလုပ်တွေ လုံနေရတယ်အလုံးလုံးလို့ရှင်းနေတာဟုတ်ကဲ့လားအဲ့ဒီလိုပြောပြတာဟာဘာတော့ဘုရားဤဖီလိုဆိုဖီအတွေးအခေါ်ပညာဟုတ်ကဲ့လားဘုရားရဲ့ဘာပညာတော့အတွေးအခေါ်ပညာဖီလိုဆိုဖီဟုတ်ကဲ့လားအဲ့ဒါကိုပါဠိလိုခေါ်တော့ဘာခေါ်တော့စိန်တမယပညာဟုတ်ကဲ့လား အဲ့ဒီစိန်တမယပညာကဘာထီအောင်ပြောတာအတွေးခေါ်ပညာနဲ့သိယုံနဲ့ဓမ္မတဘာဝတွေကိုစိုက်ဆိုင်မြိုင်မြိုင်ကိုနန္ဒကမသိဘူးနန္ဒကကိုကိုယ်တိုင်စိုက်ဆိုင်မြိုင်မြိုင်အနိစ္စနဲ့ကပ်၍သိသိတိုင်အောင်ဘာလို့ရမှာတော့ပွားများဖို့လိုတယ်ဟုတ်ပါလားအဲ့တော့အဲ့ဒီမှာ philosophy ဆိုတဲ့အတွေးခေါ်ပညာဤလမ်းတည်တည်ချာချာရှောက်ဒီလိုတည်တည်ချာချာအလုပ်ရမှာတော့
สิญญ์นิยามเนาะเอริมาสิญญ์สิ้นซาได้อลุอลุนอเยจีเดขณะตะเพียวสิญญ์สิ้นซายามาหมอบผู้บาลุว่ามารุอเมสิ้นซานิยามหอกกะเปลุสิ้นซาไขนารุงขณะกูมาชีนิตะเหมยซอกะละสีเนตะโกะกุฏฐาตาอาลุงโดดิสิญญ์เยโก လုံနေရတယ်ရှင်ရေးကိုလုံနေတယ်ဆိုတာဟာဘာနဲ့လုံနေရတာရောမမြဲသောသဘောနဲ့ရှင်ရေးကိုလုံနေရတယ်ဟုတ်ကဲ့လားအဲ့ဒီတည်းမရဘူးဘုရားကဗာပြောအဲ့ဒီအချက်ရှင်ရေးကိုဘယ်လိုလုံနေရတာရောမမြဲသောသဘောနဲ့လုံနေရတယ်ဟုတ်ကဲ့လားအဲ့ဒါကိုမမေ့နဲ့ဟုတ်ကဲ့လားအဲ့ဒါကိုဘာဖြစ်တော့ မမေ့နဲ့ဘာကိုမမေ့ရမှာရောရှင်ရေးလုံနေရတဲ့အလုပ်ဟာမမြဲဘူးမမြဲသောသဘောနဲ့ရှင်ရေးကိုလုံနေရတယ်ဆိုတာကိုဘာလို့တုံးမမေ့နဲ့ဟုတ်ကဲ့လားဘုရားကခိုင်းတာဘာလို့ကြတော့မမေ့နဲ့ဘာကိုမမေ့ရမှာရောရှင်ရေးလုံနေရတဲ့အလုပ်အဲ့ဒီအလုပ်ကဘာဖြစ်တော့မမြဲဘူးဟုတ်ကဲ့လားအဲ့ဒီမမြဲတဲ့သဘောကို တိနေတိအောင်အမြဲတမ်းလုံနေဟုတ်ကဲ့လားအဲ့ဒီလိုမမေ့နဲ့တိအောင်အမြဲတမ်းလုံနေဆိုတာဘာပြောတာတော့ပွားများနေတာဟုတ်ကဲ့လားဘာကိုပွားများနေတာတော့ဝိပဿနာပညာကိုပွားများနေတာဟုတ်ကဲ့လားအရေးကြီးနေတာဝိပဿနာပညာကိုပွားများနေရမယ်ဟုတ်ကဲ့လားဘယ်လိုပွားများနေတာတော့ ရှင်ရေးလုံနေရတဲ့အလုပ်တိုင်းဟာမမြဲဘူးမမြဲဘူးလို့အမြဲတမ်းမလုပ်နိုင်ပါဘူး။ပွားများနေရမယ်။ပွားများနေတဲ့ဆိုပါတော့မမေ့နဲ့။တတိနဲ့ကြီးနေစင်ရင်းနေဟုတ်ပါလား။အဲ့ဒါဟာပါတော့လုပ်ငန်းသဘောအဲ့ဒီမှာဘာဖြစ်လို့ဒီဟာကိုလုတ်ခိုင်းတာလဲ။အနှစ်သာရ ပါတော့အဲ့ဒါဘုရားအလုပ်တော့အနှစ်သာရကိုရှာမယ်ဆိုရင်ဘာနဲ့ရှာရမှာတော့ကိုယ်ပိုင်ဉာဏ်နဲ့ရှာရမှာဟုတ်ကဲ့လားအနှစ်သာရကိုဘာနဲ့ရှာရမှာတော့ကိုယ်ပိုင်ဉာဏ်နဲ့ရှာမှာအခုမမြဲဘူးမမြဲဘူးနဲ့ထပ်တလဲလဲပြောနေတာမဟုတ်လားအဲ့ဒါဘာလို့ပြောနေတာတော့ဒီထက်ပါအဓိပ္ပာယ်ရှိကုန်ပွားများခိုင်းနေတာဘာဖြစ်လို့ပွားများခိုင်းနေတာတော့ ဘာတယ်တော့အဓိပ္ပာယ်စဉ်းစားဘာဖြစ်လို့ဒီမမြဲဘူးဆိုတာကိုပွားခိုင်းနေတာတော့ဒီခန္ဓာကိုယ်ကြီးကိုမြဲတယ်လို့ဘယ်သူကမှတ်နေတာတော့အစွဲကမှတ်နေတယ်မြဲတယ်လို့ဘယ်သူကမှတ်နေတာတော့အစွဲကမှတ်နေတယ်အဲ့ဒီမှတ်နေတဲ့အစွဲဟာအမှန်ကိုမှတ်ထားတာလားအမှားကိုမှတ်ထားတာလား အဲမမြဲတာကိုသူဘယ်လိုမှတ်နေတာရောမြဲတယ်လို့မှတ်နေတာဟုတ်ကဲ့လားအရေးကြီးတဲ့အချက်ကပါတယ်နော်မမြဲတာကိုမြဲတယ်လို့မှတ်ယူနေတာအဲ့ဒီအယူဟုတ်ကဲ့လားအယူဆိုတာပါတယ်နော်ဒိဋ္ဌိဟုတ်ကဲ့လားအဲ့ဒီမြဲတယ်လို့မှတ်နေတဲ့အယူသည်တမာဒိဋ္ဌိလားမိစ္ဆာဒိဋ္ဌိလားအဲ အဲ့ဒီမိစ္ဆာဒိဋ္ဌိခေါ်တဲ့မြဲတယ်ဆိုသောအယူကိုအမှန်အတိုင်းသိမှမမြဲဘူးလို့မြင်သွားတဲ့အခါပါတယ်တော့အမှန်ဖြစ်သွားပြီအဲ့ဒီအမှန်ဖြစ်ပြီးဆိုရင်အဲ့ဒီအမှန်ကဘာအယူကိုပြတာတော့မှန်ကန်သောအယူကိုပြတာအဲ့ဒါကိုဘာခေါ်တော့တမာဒိဋ္ဌိဟုတ်ကဲ့လားတမာဒိဋ္ဌိဖြစ်ဖို့အတွက်စဉ်းစားခိုင်းနေတာဟုတ်ကဲ့လား အဲ့ဒီလိုသဘောပေါက်မှမိမိတို့ဤအလုတ်ကိုမိမိတို့သဘောပေါက်အလုတ်ကပါတယ်နော်မိမိတို့ပွားများနေတဲ့ဘာဝနာအလုတ်အခုပွားများတဲ့ဘာဝနာအလုတ်ဟာတဲ့ဘာခေါ်လို့ပြရလဲစဉ်းစားဆင်ញင်ញင်းနှင့်ပွားများတာအဲ့ဒါကိုခေါ်တော့ဘာခေါ်လို့ contemplation စဉ်းစားဆင်ញင်မှုနှင့်ပွားများနေသောအလုတ်ကိုဘာခေါ်လဲ contemplation အဲ့ဒါကိုဘာခေါ်လို့ဘာဝနာဘာဝနာရော We patna bhavana.
เอ้ยไอ้ตัวบาวเตียรี่เอ้ออกูอธิกဖြစ်တဲ့အနေဆာလက္ခဏာသဘောတော့ပောက်ပါပြီအနေဆာလက္ခဏာကိုပွားများပါလို့လဲခိုင်းဟုတ်ကဲ့လားပွားများတဲ့အခါကြတော့တဲ့အဲ့ဒီလိုမမြဲတဲ့သဘောကိုအဟုတ်တကယ်ညံနဲ့ညင်းလာတော့တဲ့ ပါအစွဲရပြောက်သွားတယ်မြဲတယ်ဆိုတဲ့အစွဲရပြောက်သွားတယ်ဟုတ်ကဲ့မြဲတဲ့အစွဲကလုံးဝမပြောက်တော့ဖြစ်တော့ရော့သွားအဲ့ဒီလိုမြဲတယ်မြဲတယ်လို့စွဲနေတဲ့အစွဲအာရော့သွားရင်အမှန်တရားဖြစ်တော့ပါတယ်နော်မမြဲတော့တဘာဝကထင်ရှားလာဟုတ်ကဲ့အဲ့ဒီမှာ အမှန်တရားကိုမသိသောတဘာဝဟုတ်ကဲ့ဘယ်သူလဲတော့ပြေးလားအဝိဇ္ဇာအမှန်တရားကိုမသိတဲ့တဘာဝပါတယ်အဝိဇ္ဇာအဝိဇ္ဇာကဘယ်သူနဲ့ပူးပေါင်းပြီးအလုံးလုံးနေတာတော့အတ္တဒိဋ္ဌိနဲ့ပူးပေါင်းပြီးတော့အလုံးလုံးနေတာအလုံးလုံးနေတော့အမှန်တရားဖြစ်သောမမြဲသည့်တဘာဝကိုအဝိဇ္ဇာနှင့် อัตตดิฐิโลพุ่งล้วนนี่ล้วยไม่มีบาหอกะละอกุโลทักขะทักขะปัวมะไล่เดอะคาอัมมันเตยะဖြစ်တော့ပါတယ်เนาะตมะดิฐิตมะดิฐิอ่ะဘယ်သူအားနေเนาะဝိဇ္ဇာညာအားနေตมะดิฐิปูပေါင်း၍လှုပ်လိုက်တဲ့အခါဘာရတော့ပညာအလင်းရတယ်ဟုတ်ကဲ့လားအဲ့ဒီပညာအလင်းကဘာကိုပြတာတော့ อัมมันตยาကိုပြတ်อัมมันตยาကိုဘာနဲ့မြင်တာတော့ပညာဉာဏ်နဲ့မြင်တာအမှန်တရားကိုဘယ်လိုခေါ်တော့သစ္စာအမှန်တရားကိုဘယ်လိုခေါ်လဲသစ္စာအဲ့ဒီအရိယာသစ္စာဟုတ်ကဲ့လားအနိစ္စအရိယာသစ္စာဟုတ်ကဲ့လားအဲ့ဒါကိုဘာနဲ့မြင်တာတော့ဉာဏ်ပညာနဲ့မြင်တာဟုတ်ကဲ့လားအဲ့ဒီမြင်တဲ့ဉာဏ်ကိုဘာခေါ်တော့ သစ္စာညာဟုတ်ကဲ့အမှန်ကိုမြင်တော့ဉာဏ်ပညာကိုပါခေါ်တော့သစ္စာညာအဲ့ဒီညာဟာဘလုံးအရေးကြီးတယ်ဟုတ်ကဲ့လားဘယ်လိုအရေးကြီးတော့အခုစိတ်ဓာတ်မရညာနဲ့စဉ်းစားလိုက်တိုင်းစဉ်းကျင်လိုက်တိုင်းဒီခန္ဓာကိုယ်ကြီးဟာမမြဲတာအမှန်လောင်ကျွမ်းပျက်စီးနေတာလေအမှန် ဟုတ်ကဲ့လောင်ကျွမ်းပျက်စီးနေလို့လောင်ကျွမ်းနေတဲ့ကဘာတွေထွက်နေတာလဲအပူဓာတ်တွေတစ်ချိန်ချင်းထွက်နေတာဟုတ်ကဲ့တစ်ချိန်ချင်းအပူဓာတ်တွေထွက်နေတာကိုထောက်ဆရွေးဒီခန္ဓာကိုယ်ကြီးဟာလောင်ကျွမ်းနေတယ်လို့သိတယ်ပြီးတော့ပါတယ်ပျက်စီးနေတယ်လို့လည်းသိတယ်လောင်ကျွမ်းနေပျက်စီးနေတဲ့ခန္ဓာကိုယ်ဟာဟုတ်ကဲ့လားငါ့ကိုယ်ငါ့ခန္ဓာလို့တွေ့ဖက်ထားလောက်အောင် ကောင်းသေးသလားခုညာနဲ့ကိုမေဟုတ်ကဲ့လားခန္ဓာကိုယ်ရဲ့အစိမ်မှန်ကပါတယ်စင်ဆက်မပြလောင်ကျွမ်းနေတယ်ပျက်စီးနေတယ်အဲ့ဒီစင်ဆက်မပြလောင်ကျွမ်းပျက်စီးနေတဲ့ဒီခန္ဓာကိုယ်ကြီးကိုငါ့ကိုငါ့ခန္ဓာလို့တွေ့တာနေမယ်နော်ဖက်တွေ့ထားမယ်ဆိုရင် အမှန်ကိုဖက်တွေ့ထားတာလားဘာကိုဖက်တွေ့ထားတာရောအနိစ္စခန္ဓာကြီးကိုဖက်တွေ့ထားတာဟုတ်တယ်မဟုတ်လားအဲ့ဒီလိုတိလာအောင်တဲ့ဘာလို့ခိုင်းနေတာရောပွားများခိုင်းတာဘာနဲ့ပွားများတာရောစိတ်တမယညာနေတယ်ပွားနေသေးတာဟုတ်ကဲ့လားအဲ့ဒီလိုပွားများတော့တဲ့ဘာဖြစ်လာရောအော်ဒီလောင်ကျွမ်းပျက်စီးနေတဲ့ တဘောတဘာဝမှလွတ်မြောက်ရင်ကောင်းပါတယ်ဟုတ်ကဲ့လားအမြဲတမ်းပါတယ်နော်လောင်ကျွမ်းပျက်စီးနေသောတဘာဝခန္ဓာကြီးတဲ့မှဘာဖြစ်တော့လွတ်မြောက်ရင်ကောင်းတယ်အတိညာဉ်လေးပေါ်လာတဲ့ဟုတ်ကဲ့လားအဲ့ဒီအတိညာဉ်လေးဟာဘာကိုအထောက်ပံ့ပေးတော့ဘဝတစ်ခုလုံး
Di laung juan biasi le alung nebe, syak hayar. Buat ekulum mana syak hayar? Laung juan biasi ni le alung nebe, syak hayar. Kami no, di buat ekul song doaro, di kansong area nautat buagu, tebe umma. Erilu tebe lay biando lebe, diu kanda miu tebe ye. Dilo we sense me pia long juan piasi ni re kanda ku we pian ya ma pagala eri de bori u nyanga yau au sinzaro di kanda miu se yui te ni ra ha re no kaung ne kaisa la ma kaung ne kaisa la won le de la won po de la won le re habara Eri lo won le manti ye ne paluk senaro won po au ne di kanda ku i won o paluk senaro cha je ne hagara eri lo kanda ku ye won o cha je ne se aho pi ma pa won o cha je naro kanda ku ye won o cha je ne se aho pi ma hagara Eri lor, pilih sikit ya, barer. Karena kuji bawa nyingui, hagara. Di karena kuji amira balun naro. Langjuan ni biasi ni lah. Ero langjuan biasi ni le, dabo ha amma, hagara. Langjuan biasi ni le, dabo ha barer, amma. Ero di karena kuji biasi ni. Tiri caja le, tiri nyang. Hakala, karena kuji bapin nama ni naro, langjuan biasi ni ragu mienye, mamiere tu boleh mienye, hakala, eri lu mienye niang, apieku karena kuji i apieku mieno niang, panjang kore, pinggan niang, karena kuji i barerum. How do ye? Pian ni rago, mine nyang, panjang kore, pingan nyang. How gara? Eri pian ni resura kaman jine piorala, tabawa atau ta abie sungne piorala, tabawa atau ta abie sungne piore, piorago bane sindara rung, kuwe nyang ne sindare, sindalu bagu tiru, amangu tire, eri amangu tire nyangu bakorung. Tisanyang, eri emangu tiri tisanyang a, aku badai we ubioni raro, pinganyang, hagara, pinganyang terawaro, amira, ienire, kanaku, hagara, di kanaku apa lu kanaku, amira, ienire, kanaku, eri kanaku jihare, no, jadi aku langsung biasi mira, di teni ne we cidera, hagara. Panero, juga kanda ma si ni de aku terjadi de saga pilai dia terjadi de kapalu tu, sulai dia lede kapare oksigennya putu biru kapalu garau, launya de, elu lauma kapalu garau, siena lauma apa dia garau, siena elu laung aw kapalu ni garau, amira ada sube ni garau, ada sube ma bayar garau. Oksigen yar, amira asa-asa ni yar, asa-asa mah bayar aru, glukosa yar. Eri glukosa ni oksigen a amira balik ni aru, laun ni yar. Eri ha badowo biar ni aru, biar sini ni ya. Ani sadowo biar sini ni de dowo amman hola. Eri amman sura tabawa diu balik war aru. Tapi biro buah hiu, siang ni yar, pagi deh siang ni yar aru. Lau ni le kanda ku jigo, tebiro bawa kiyo, siang ni ara. Era temin je la aman dia la. Eri aman dia ku hoti ye. Di laungjuam ni le abye kanda jigo, tebiro ni ara surahare. Bi andre along ni ara. Hagala, nanti sentet toilet jaga. Kanda ku ya belu kanda ku jigo. Mereka langsung biasi ni le kanaku,
ไอ้เป็ดสีหลองจ้วนนี่แหละขณะกูยี้โอเตยปี้ตั้วนี่อะไรบัวขยี้ฮะเปลือบัวขยี้โดมอันเรมียาเรเฮากะล่ะไอ้อันเรมียาเรหลูเมียนน่ะบดุว่าเมียนน่ะเนาะเมียนง่าเมียนน่ะบาญญาญะไปมาเนาะอเป็ดกูเมียนโดญานกูถอกอยู่นอกตะเส้นบ่าเด้อเนาะเบี้ยเมียเรสู่เด้อมีนกูเมียนน่ะ ปิงญาญญ์ปิยญ์ปาญญ์บ่ล่ะเด้อปิยญ์อธิบายว่าเด้อปิอันเด้อชี้เด้เข้ากะล่ะเอริหาริหาเด้อกูปัวเมียเด้ยอกีเด้เยอติมาตะเก๋เฮาติล่ะมาเด้อปัวเมียมา ตีลามาเด้อเข้ากะล่ะอหุริเกเป็ดนี่เด้ขันธ์กูเป็ดนี่เด้ขันธ์กูนี่เนี่ยขี้ตั้วนี่ย่ะล่ะฮะเบอันเดเรจี้เด้เข้ากะล่ะเอริเบอันเดเรจี้เด้ขันธ์กูนี่เนี่ยขี้ตั้วนี่ย่ะเด้อะพี่อำมันเบ้เนาะเบลุตั้วนี่ย่ะล่ะเนาะเบอันเดเรชี้ดอขันธ์กูนี่กูเตยล้วยบัวขี้กู ตัวนี่ยาระอ่ะมันเป็นเข้ากันเออไอ้อันเดรชีเดสุรากูตีเดียงกว่าเขาหรอกพี่ยันยังไอ้ไอ้อันเดรชีรายไปบีโรตัวนี่ยาระบัวขี้ฮาระอาจูชีโดอลุลาอาจูไม่ชีโดอลุลาตัดสินทับปีเส้นซะพี่ยันชีอยู่ในมือกาวดีลูกบัวขี้มีตัวนี่ยาระฮะ อาจูสิดล่ะอาจูไม่สิบุลาลูกสรากูสิ้นซาเด้เข้ากะล่ะเอริโลสิ้นซาเด้คาบาติล่ะรุอาจูไม่สิบุเด้อาจูไม่สิดอบัวหวงกูท่านเนี่ยเด้ลูกตีเด้ญานบาเพิรุอาดีโนวาญานเข้ากะล่ะ ไอ้ดีดบอร์วีไอ้ดีดบอร์วีเนาะที่ปัญญาดีก็ปีรอเนาะไอ้ดีปัญญาดีกูตะเส้นปีตะเส้นเตะอยู่ตีมาเนาะโยกีรู้กรรมฐานอลุภาวนาอลุกูปวามะเรสุเรเนียมาดีปัญญายัดดีกูไดตะเส้นปีตะเส้นตีปีรอมาเตลั้นนาเข้ากะล่ะ เอออะโรปะสักก็อะเย็นลงมายุดดัดเดเป็นงานญาณบยญาณอริโนญาณเข้ากะละเอริเป็นงานญาณอีอะเดิบเวอะกุปายแม่นชาชาตีลาบีบยญาณเป็นอันเรจีเวสุราหุติบีเข้ากะละปิรบาระรุทีบัวมิวอเมรันเปสีจินเนใสเสเนเดบัวมิวโกช่องเนยาราหาบาอโจชิเล อโจมิชิวอเป็ดตาชื่อเลยไอ้หลูเมียนเนี่ยญาณกูบ่ขอร้องอาดีนวะญาณเข้าป่ะล่ะเอ้อะไรฮะเนี่ยติติชาๆตีอ่ะเมญญาณนี่ตะเส้นบี้มาตะเส้นแตกบี้รอตีรอเข้าป่ะล่ะดีญาณนี่กูอย่าเอาเนี่ยอกุบ่าเด้อตะบาวะปัญญาอภิเนี่ยพญาก็ตื่นไปล่ะ ตบาวะปัญญาอภิเนี่ยตีนอยู่เนี่ยกูอตวินตันนังกูไม่อยากพูปัญญาอภิเนี่ยอภิงก็ตีนอยู่เนี่ยกิสสะก็ไม่ปี้พูเบแท้มาหยอดออกมาเนาะมิมิอีนังคันดาอตวินมาดีตบาวะฤเส้งวินปิ๊ดตะเกยหยอกออกเลิกออกมาไอ้อะเลวะบาเลิกตุภาวนาอลุเข้ากะล่ะไอ้ภาวนาอลุมาอกุ 2 ใบ အခုစဉ်းစားဆင်ခြင်နေတဲ့ဆိုတာဟောခေါ်ရုံဝိပဿနာဘာဝနာသို့သောတည်ငြိမ်တဲ့စိတ်ရအောင်ငါပါလုပ်တာရုံတမာရီရအောင်လုပ်တာအဲ့ဒါပါခါရုံတမထဘာဝနာတည်ငြိမ်တဲ့စိတ်ဟာလည်းပဲရမှာဒီတဘာဝတွေကအဟုတ်တွေကထိုးထိုးဖောက်ဖောက်မြင်မှာဟုတ်ကဲ့လားအဲ့တော့အဲ့ဒီဟာလေးတွေကိုတဲ့သူကနဲ့သူတဲ့ဆက်မိအောင်ပြောပါဦးမယ်တဲ့အဲ့ဒီလို อโจไม่ရှိတော့เนาะเบี้ยญาณเนี่ยบวชมั่น
a ho de gay, the laddie a car, the tanny yare won doku, won do tanny yare a psycho, minguire. Hagara, a gulo, a jo misside, bawa kayigo, shout me yare, a biakanda you, tanyui, no, be am jido kayigo, shout me yare. A Joe Mishibu Surao, Didi Chaja, Tiro, Papola, Tiboa Wongo Tanya Rabakiru, Ningui Re, Wawongo Tanya Rabakiru, Ningui Re, Ningui Rale, Nyamjinya, Hello Koro, maybe da Nyam, Abino. Eriro, Ningwe Yunimkau, Diboa Wondo Digo Cha, Dita Nebiro Vader, Lumiao Chine, Saiti, Pieda, Hagala, Erilo, Lumiao Chine, Sai, Pieda, Ure, Panyanero. Mong say to Kamiata Nyang. Panyang Hore? Mong say to Kamiata Nyang. Palutina say don't? Wawon yi ma, Luchina, charging the Nyang. Hagara. Eddie Nyani Hare. D. Pawana diario. Sanidia, Wamiayin. The same be the same. Bola me. Hagara. Diario, Tibo, Duet, General Guvalumiararum, Dipinario, Pena, Dipinia, Chigani, Bahama, the Elodego, Lonaima, Aguvarum, Theori, Hagara, Agu Penny, Theori Suraha, Agusimide, Didanamia Pina, Piroma Sindara, Saint Damia Pina, Erava Corum, Philosophy, Hagara. Piroma Dari Ho Chanang Ong a Ho Chanang Ong Bwamiare Binya Bakoru Bawana Titongune Pia I So Mago Nagan Biro Boa Kayigo Shao Ma Elu Shao Nang Ang Dari Gu Tinaba Habala Ero Aye Jizung Abaru Ku Miasine Ku Pinyane Ku Chiwi Ku Boa Langu Ku Kurang Shout nine bo, Pipinari go, Tenira, Habala, Erojanaru, the Mamisuri, Dipinia Yadu, Tajuan Biro, Tising Damia Binari, Akongla, Habala, Tiboa, Titandra, Leni, Sejiha, Achu Lemmiaru, Senle Signere, P. Andre Lemiare, Lutilaro, no? What dandra ma lujong kaisago? A hode ye? Ato jame habala, eri ato ma yasi de kuduri de habala, eri kuduri parmi kudur habala, erodi parmi kuduri ure kuba inyane, sindin chinyan, sindin sada ato sokain ta boa kayu shawya ma di lung ma deva. A cha, a ye did a low, Mashibu, a ye did a low, the arrow, the Naru, the Hori Yamjin Yamia, Yabi, and Pia E. Barero, the Vidami Yapshi Babi, the Eropia Biro, and Muiha, a Miasu, and Mui, Barero, Dandra Ma, Twetjang, a low, Hogara, Ero Dandra Ma, Twetjang, Lopi, the Miasu, and Muihu, Yayu, think by Nanja, though. Duro Gaumia, Pitya Bazi Pura, Tadanan, Siran, take it to Pura, Tadanan, Siran, take it to Pura, Tadanan, Siran, take it to Tadu, Tadu, Tadu.